ပါရှင်ဒီဗီဒီယိုလေးမှာတော့ကင်ထောက်ကတ်ထီယန်ကလော်လို့ခေါ်တဲ့ကြက်သားကြက်သွန်ဖြူအကြော့ကြော်တစ်မျိုးကိုလုပ်ပြမှာဖြစ်ပါတယ်။ကြက်ရင်အုံတစ်ခုနဲ့ကြက်သွန်ဖြူတစ်လုံးပဲလိုအပ်ပါတယ်ရှင်။အရင်ဆုံးကြက်သားကိုတစ်လုံးစားအရွယ်လေးတွေလင်းပါမယ်ရှင်။ကြက်သွန်ဖြူကိုနှုတ်နှုတ်ဆင်းပေးပါရှင်ကြက်သားကိုဆော့ဖာခေလို့ခေါ်တဲ့ဆော့တစ်မျိုးနဲ့ငရုတ်ကောင်းမုံစားအနှဲငယ်ထပ်ပြီးတော့မိနစ်30နည်းအထက်နှံ့ထားပေးရမှာဖြစ်ပါတယ်ရှင်ကြက်သားနှံ့ထားတော့မှကြက်သွန်ဖြူကိုကြော်ပါမယ်ရှင်မကတ်တဲ့အိုးကိုသုံးပြရမှာဖြစ်ပါတယ်စီအနေတော်ထပ်ရင်ရပါပြီနော်ကြက်သွန်ဖြူကြော်တဲ့ချိန်မှာစားအနှဲငယ်ထက်ကြော်ပါမယ်ရှင်မင်းဖြော့ဖြော့လေးနဲ့စိတ်ရှိရှိလေးထားပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ကြက်သွန်ဖြူအယောင်စပြောင်းလာပြီဆိုရင်မီးကိုတားလိုက်ပါနော်ပြီးရင်တော့မီးဖို့ရဲ့အပူရှိန်လေးနဲ့ခဏလောက်ဆက်ကြော်ထားပေးပါနော်နက်နက်လေးအေးလာရင်အခွက်ထဲကိုပြောင်းထည့်ပါမယ်ရှင်ခွက်ထဲထားတဲ့ချိန်မှာနက်နက်လေးဖြန့်ပြီးတော့ထားပေးပါဒါမှရေငွေ့မအောင်ဘဲနဲ့ကြော့လေးရမှာဖြစ်ပါတယ်ရှင်ဒီလိုအနေထားလေးရမယ်နော်ပြီးရင်တော့ခုနကအိုးနဲ့ပဲကြက်သားကိုကြော်ပါမယ်မီးရှိန်လျှော့ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ရှင်ကြက်သားကိုဒီလိုရွှေဝါရောင်တန်းလာတဲ့အထိကြော်ပေးရမှာဖြစ်ပါတယ်ဒီလိုအနေထားရောက်ပြီဆိုလို့ရှိရင်မီးတလိုက်လို့ရပါပြီရှင်ပြီးရင်ခုနကကြော်ထားတဲ့ကြက်သွန်ဖြူကြော်ရဲ့၃ပုံတစ်ပုံကိုထပ်ပေးပါမယ်ဒါဆိုရင်တော့ကင်ထောက်ကတ်ထီယန်ကလော်လို့ခေါ်တဲ့ကြက်သားကြက်သွန်ဖြူကြော့ကြော်လေးရပါပြီရှင်ကြက်သွန်ဖြူကြော့ကြော်အနံ့မွေ့မွေ့လေးနဲ့ကြက်သားကအတွင်းပိုင်းကိုရတာစိတ်ဝင်နေပြီးတော့အပြင်ပိုင်းမှာကြော်ထားတဲ့အတွက်မတိမတာမာယောင်ယောင်လေးဖြစ်နေမှာဖြစ်ပါတယ်ရှင်ဒီမီနူးလေးကထမင်းထုတ်ပြင်တဲ့နေရာမှာလဲလူကြိုက်များပါတယ်ကြက်သွန်ဖြူကြော့ကြော်၃ပုံ၂ပုံကိုတော့ဘူးလေးနဲ့တင်ထားပြီးတော့စားတဲ့ချိန်ရောက်မှထပ်စားရမှာဖြစ်ပါတယ်အရန်ကိုမှစားလို့မြင်ပါတယ်ရှင်ဟင်းချိုလေးနဲ့တွဲစားရင်ပို့ပြီးတော့လိုက်ပါတယ်နော်ကျမဆိုရင်ရိုးရိုးရှင်းရှင်းလေးစားချင်တဲ့နေ့တွေဆိုဒီမီနူးလေးပဲလုပ်စားဖြစ်ပါတယ်